အခုတင်ဆက်ပေးမယ့်သတင်းကတော့ရောနယ်ကျော်ချောင်းတို့မှာတောင်ကျရေကြာစင်လာတဲ့အတွက်ရင်းစည်းရာနဲ့ချီပြီးစောင့်ဆိုင်နေရတဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်။ပခုတ်ကူနယ်ပေါင်းမြို့နယ်ကြားရှိရောချောင်းနယ်ကျော်ချောင်းတို့မှာတောင်ကျရေတွေကြာစင်လာမှုကြောင့်ပခုတ်ကူနယ်ပေါင်းရောဒေတာချင်းပြည်နယ်ကိုသွားတဲ့ခရီးသည်နဲ့ကုန်တင်ရေးအစီးတရားခန့်ဟာဖြတ်ကူးနိုင်ခြင်းမရ
ဒီနေ့ကတော့ဒီကနေ့ပဲဖြစ်ပါတယ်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 ဒီနေ့ကတော့ဒီကနေ့ပဲ
ကျောင်းတွင်ရှိရေပြတရားနှင့်အုံတော်တရားတို့ကနေတွာလာကြတာဖြစ်ပါတယ်။ ဒါပေမဲ့အဆိုပါတရား 20 လုံးဟာ 2019 အောက်တိုဘာလအတွင်းမကွေးတိုင်းဒေသကြီးချောင်းရည်ကြီးမှုမှာ 20 လုံးမျိုးပါပျက်စီးခဲ့တယ်လို့ဒေသခံတွေရဲ့ပြောကြားမှုအရသိရပါတယ်ရှင်။